เจตุรเซนเอกมหาปณิฏฐโมกุเสียรพญาจีมระปุราမြို့မင်္ဂလာရိတ်တာတမယုံကြီးဘုတ်တွင်1956ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဓမ္မနှင့်အနုဓမ္မအကြောင်းရှင်းပြပုံတရားတော်ဓမ္မဆိုတာဘာပါလိမ့်မလဲလို့မေးဖို့လိုတယ်ဓမ္မဆိုတာဒကာရမတို့တောင်းတာနေတဲ့ မလေးပါဖူလေးပါနိဗ္ဗာန်တရားကိုဆိုသည်ဓမ္မဆိုတာဘာဆိုပါလိမ့်မလေးပါဖူလေးပါနိဗ္ဗာန်တရားဆိုပါလိမ့်ဗျာအဲဒါကြောင့်ဓမ္မဆိုတာဒါပါပဲမလေးပါဖူလေးပါနိဗ္ဗာန်ဆိုတဲ့တရားကိုဓမ္မလို့ဆိုသည်အနုဓမ္မဆိုတာကဓမ္မအနုဓမ္မကိုအနုဓမ္မဆိုတာကဒကာရမတွေအားထုတ်နေတဲ့အခါ ဥမ္မာဝေဒနာအထုံနေကြတယ်ဒကာဓမ္မတွေကဝေဒနာအထုံနေတဲ့ခါကျတော့ဝေဒနာလေးတွေကိုနှိမ့်ဆမြင်ဖြစ်ပြသွားတာလေးတွေမြင်လိုက်ဖြစ်ပြတဲ့တွေမြင်ရင်မကဘူးဖြစ်ပြတာလေးတွေဒီကားလို့ဆိုရင်မိမိခန္ဓာဖြစ်နေသောကြောင့်ဒကာဓမ္မတွေကမုန်းအဲ့ဒီကဲတော့ဖြစ်ပြကိုမြင် ဖြစ်ပြကိုမုံလို့ရှိရင်ဖြင့်တဲ့အနုဓမ္မဆိုတာဖြစ်လာတယ်အနုဓမ္မဆိုတာဖြစ်လာပြီကောင်းပြီဓမ္မကခေါင်းငါပြောခဲ့တယ်မယ်လေးပါဖိုလေးပါနိဗ္ဗာန်တရားကိုကုပေါ့ဗျာအနုဓမ္မကတရားဓမ္မတွေဖြစ်ပြမြင်တဲ့ဉာဏ်ရဲ့ဖြစ်ပြကိုမုံတဲ့ဉာဏ်ရဲ့အဲ့ဒါအနုဓမ္မအနုဓမ္မဆိုတာက ဘယ်နဲ့ကြောင့်သူအနုဓမ္မဆိုတဲ့နာမည်ပေးရတယ်လို့မိကုံးထုတ်လိုက်လို့ရှိရတယ်။ခေါင်းငါပြောခဲ့တဲ့ဓမ္မဆိုတဲ့မလေးပါဖူလေးပါနိဗ္ဗာန်တရားရောက်အောင်လျော်ပို့နိုင်တဲ့တရားဖြစ်လေသောကြောင့်ဖြစ်ပြကဲဖြစ်ပြမုန်းတဲ့ဉာဏ်ဒီအနုဓမ္မလို့ခေါ်ရတယ်။သေချာမှတ်ပါလိမ့်မယ်ရှင်းရှင်းလင်းလင်းပြောနေတယ်။ ဓမ္မဆိုတာကဓမ္မတွေပါပါလိမ့်မယ်။အဲ့ဒီရောက်အောင်ပို့နိုင်တဲ့တရားကအနုဓမ္မ။မလေးတံဖိုလေးတံနိဗ္ဗာန်ကိုဓမ္မတွေမရောက်ရောက်ပို့နိုင်တဲ့တရားကအနုဓမ္မ။ဓမ္မအနုဓမ္မဟုတ်ဗျာနော်။အဲ့ဒီအနုဓမ္မကဘယ်သူပါလိမ့်မလို့ဆိုတော့ဖြစ်ပြမြင်တဲ့ဉာဏ်။ဖြစ်ပြမုန်းတဲ့ဉာဏ်။ ဒီညာနှစ်ခုဒီဒကာဓမ္မတို့အနုဓမ္မလို့မှတ်လိုက်ပါဘောကြဓမ္မကဘာပါလိမ့်ဓမ္မကဘာပါလိမ့်အဲမလေးပါဖိုလေးပါနိဗ္ဗာန်ဆိုတဲ့တရားဓမ္မအဲဒီရောက်အောင်ပို့နိုင်တဲ့တရားကအနုဓမ္မအဲဒီရောက်အောင်ပို့နိုင်တဲ့တရားကအနုဓမ္မအနုဓမ္မဆိုတာဒီ ပရမဝေဒနာရှုလို့ဖြစ်ပြမြင်တရားရဲ့မှန်ပါဗျာ။၎င်းဖြစ်ပြကိုမုန်းတဲ့ဉာဏ်ရဲ့မှန်ပါဗျာ။အဲ့ဒီဉာဏ်တစ်ခုကအနုဓမ္မမှန်ပါဗျာ။ဓမ္မကိုရောက်အောင်ပို့နိုင်တဲ့တရားကိုအနုဓမ္မလို့ခေါ်သည်မှန်ပါဗျာ။ရှင်းကြရလား။မှန်ပါဗျာ။ဓမ္မနာရေးကြည့်လို့ပြောနေတယ်မှန်ပါဗျာ။ဒကာဓမ္မတွေဓမ္မကဘာပါလိမ့်မနုဓမ္မမှန်ပါဗျာ။ ကောင်းပြီအဲ့ဒီဓမ္မကိုမရောက်ရောက်အောင်ပို့နိုင်တဲ့တရားကအနုဓမ္မလို့ခေါ်သည်မှန်ပါပါဗျာအဲ့ဒီအနုဓမ္မကဖြစ်ပြမြင်တဲ့ဉာဏ်ဖြစ်ပြမုန်းတဲ့ဉာဏ်ဒီဓမ္မနှစ်ခုကိုတော့အနုဓမ္မလို့ခေါ်တယ်မှန်ပါပါဗျာသဘောကျပါလားမှန်ပါပါဗျာဓမ္မကဘာပါလိမ့်မယ်မနုဓမ္မမနုဓမ္မမှန်ပါပါဗျာအဲအဲ့ဒီဓမ္မကိုရောက်အောင်ပို့နိုင်တဲ့တရားကအနုဓမ္မလို့ခေါ်တယ်မှန်ပါပါဗျာ အဲ့ဒီနုဓမ္မကဘာပါလိမ့်ဖြစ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 
ဘယ်ကျိုးငါရှုခိုင်းတာပါလိမ့်မလဲလို့မေးတဲ့အခါကျတော့ဩဓမ္မရောက်အောင်ပို့နိုင်တာကဒီညာကိုဆိုတာကို
ရှင်းမလားရှင်းပါဗျာဓမ္မပို့နိုင်တဲ့ညာကဖြစ်ပြမြင်တဲ့ညာဖြစ်ပြပို့နိုင်ပါဗျာအဲ့ဒါပါခေါ်ရမယ်အနုဓမ္မအနုဓမ္မဆိုတာပါဠိလိုဖြစ်နေလို့မြန်မာလိုဆိုတော့ဓမ္မရောက်အောင်ပို့နိုင်တဲ့တရားဒါပြန်မဉ္ဇဉ်ဖုန်ညာနိဗ္ဗာန်ရောက်အောင်ပို့နိုင်တဲ့တရားသိပါလားသိပါဗျာပါပါလေသိပါပါဗျာအဲဒါသေးချာမှတ်ပါဒါသေးချာမှတ်ပါဒကာဓမ္မတို့ရေးကြည့်လို့ပြောနေတယ်ဒီမာယဓမ္မာနုဓမ္မပရိပတ္တိယဆိုတော့ဓမ္မရဲ့အနုဓမ္မရဲ့ပရိပတ္တိကရှင်းတဲ့ပုဂ္ဂိုလ်ပေါ့ဗျာမှန်ပါပါအဲတော့ဒကာဓမ္မတို့ဝေဒနာလေးတွေကိုရားလာတဲ့ဝေဒနာလေးတွေကရှင်းနေရှင်းနေပါတန်းနဲ့ရားလာလေးပျောက်ထွက်သွားတယ်တနည်းအားဖြင့်ဖြောက်လိုက်တန်းနဲ့လည်းပျောက်ထွက်ပျောက်ပါသူကသူနဲ့ပျောက်သွားတယ်။ကျောင်းလိုလည်းပျောက်သွားတယ်။ပျောက်တာဟာအိဋ္ဌာကြီးတာမှန်လား။ဩော်ဒါအိဋ္ဌာပါလား။ဆိုလို့ရှိရင်အနုဓမ္မရပြီ။အနုဓမ္မရပြီဒကာဓမ္မတို့။ဒါလေးတွေနောက်ပေါ်တိုင်းပေါ်တိုင်းအင်းပျောက်ပျောက်သွားတာလေးတွေမြင်ရပါမရလားတော့မုန်းလာလို့ရှိရင်လည်းအင်းအနုဓမ္မပဲ။ပြပြနေနေညာပြပြမုန်းတဲ့ညာဘာခေါ်ရမလဲ။အနုဓမ္မဆိုတာဘယ်ရောက်ပို့တာပါလဲ။မဉ္ဇဉ်ဖုန်ညာနိဗ္ဗာန်ကိုပိုင်ရောက်ပို့ရတဲ့တရား။သေချာမကြသေချာမကြဒကာဓမ္မတို့လွန်ရေးကြီးလို့ပြောနေတယ်။နာကောင်းအောင်လို့မဟုတ်ဘူးဒကာသားကြီးလုတ်တအောင်ပြောနေတယ်။ဣမာယဓမ္မာနုဓမ္မပฏิပတ္တိယနော်။အဲ့ဒါခွာလိုက်တော့ဓမ္မရဲ့အနုဓမ္မရဲ့နှမျိုးမရဘူး။ဓမ္မကမလေးရံဖိုလေးရံနိဗ္ဗာန်အဲ့ဒီရောက်အောင်ဖို့နိုင်တဲ့တရားကအနုဓမ္မလို့ခေါ်တယ်အဲ့ဒီအနုဓမ္မကသုဇန္နာမှာဘယ်လိုလုံးမှအနုဓမ္မဖြစ်မှာပါလိမ့်မလို့လို့မေးတဲ့အခါကျတော့ဖြစ်ပြမြင်ဖြစ်ပြမုန်းဉာဏ်ကုသာရမယ်ရှင်ဖြင့်ဒကာဓမ္မတို့မက်ဖို့သေးသေးချာချာရမယ်ဒကာဓမ္မတွေလို့ဆုံးဖြတ်ချက်ချာရှင်းမလားမဖို့နိဗ္ဗာန်ကိုဧကံရမယ်တရားဓမ္မတွေလို့ဆိုတာသိရှာဆုံးပြည့်ချပါဒါသံယုတ်ပါဠိတော်ပြောနေတာရှင်းပြီနော်အဲ့ဒီတရားဓမ္မတွေကဝေဒနာတွေရှုလိုက်လို့ဖြစ်ပြလဲမြင်ပြီနောက်ဖြစ်ပြကိုလည်းမုန်းလာပြီဆိုတော့ဩဖြစ်ပြဒီကားလို့ရှင်တခြားလားမှတ်တယ်ခဏခဏဖြစ်ခဏခဏမွေးခဏခဏသိထိုးတဲ့ဒုက္ခသစ္စာပါလားလို့ခမည်းတော်ဟာခမည်းတော်မုန်းပြီးပိုင်းချလာမှာပဲမှန်ပါဗျာမလားပဲဘူးလားမှန်ပါဗျာဒုက္ခသစ္စာပိုင်းချလာမှာပေါ့ဗျာဒီတော့ဒုက္ခသစ္စာပိုင်းချတဲ့ဆိုတဲ့ကနိရောဓမျက်ဖောက်ပြီဆိုတာမလားဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအနုဓမ္မကိုကြိုးစားဆောင်ပါမှန်ပါဗျာသိရမလားသိပါဗျာအနုဓမ္မကိုရအောင်ကြိုးစားလားအနုဓမ္မဆိုတာဒီဖြစ်ဖြစ်မြင်တဲ့ညာမှန်ပါဗျာဖြစ်ပြမုန်းတဲ့ညာနောက်ဆုံးမိတ်တွေကျတော့ဖြစ်ဖြစ်ဒုက္ခသစ္စာလို့ပိုင်းခြားတဲ့ညာပေါ့ဗျာမှန်ပါပါဗျာဒီညာတွေသာရမယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေသေးသေးချာချာမဲ့ဖို့နိဗ္ဗာန်သေချာရပါတယ်ဒါဖြင့်ဓမ္မကိုအနုဓမ္မကပို့မှဓမ္မရောက်မှာပေါ့ဗျာဓမ္မရှိတဲ့နေရာကိုအနုဓမ္မဆိုတဲ့တရားကပို့ရတယ်။အဲ့ဒီပို့တော့ကိုဒကာဓမ္မတွေဒီပွားများအထုမှာပဲ။ရောက်ပါပဲ။ဒါကြောင့်ပဋိပ္ပန္နလို့ပါပြန်တယ်။ဓမ္မာနုဓမ္မပဋိပ္ပန္နဓမ္မအနုဓမ္မပဋိပ္ပန္နပฏิပတ်ဆိုတာပေါ့ဗျာ။ပฏิပတ်ဆိုတာဒီကျင့်။အဲဖြစ်ပျက်ကိုအာထုကျင့်တဲ့ပုဂ္ဂိုလ်။ဖြစ်ပျက်မုန်းအောင်အာထုပြီးပွားများတဲ့ပုဂ္ဂိုလ်။ဘောကြအဲ့ဒီအနုဓမ္မကိုကျင့်ကြံတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မရောက်မှာပါပဲရှင်းပြီနော်ဓမ္မရောက်ရှင်လို့ရှိရင်ဖြင့်ဒီတိုင်းဆူတောင်းနေလို့မရအနုဓမ္မကိုကျင့်ကြံမှာဘောကြအနုဓမ္မကိုကျင့်ကြံမှာဆိုတာပါပါလိမ့်ဖြစ်ပြမြောင်လို့ဒီပြမောအောင်လို့ဒီပြဒုက္ခသစ္စာအစ်စ်ပါလားလို့ပိုင်းခြားနေအောင်လှုပ်လိုက်လို့ရှင်းရင်ဘယ်ရောက်မလဲဓမ္မရောက်သွားမှာကဲဒါပြန်လုံးမရောက်မယ်ဆိုတာသံယုတ်ပါဠိတော်ကသေချာပြောတာ
ဒါကြောင့်ဒီနေ့အထူးတလဲပဲဒကာရမတွေသေသေးချာချာပြောပြီးဒကာရနေတဲ့အတွက်ဩတို့ဆရာဘုန်းကြီးတွေတကယ်ဓမ္မကိုအနုဓမ္မပို့မှရောက်မှာအနုဓမ္မကပို့မှရောက်မှာပါလားဆိုတာယနေ့ဆုံးဖြတ်ချက်ချာဓမ္မကိုဘယ်သူကပို့မှရောက်မှာအဲအနုဓမ္မကျင့်တဲ့ပုဂ္ဂိုလ်မှာဟုတ်လားဓမ္မကိုအနုဓမ္မကျင့်တဲ့ပုဂ္ဂိုလ်ဖြင့်ဓမ္မကိုရောက်မှာသဘောကျပြီဒါပြန်ဓမ္မကဘုန်းကြီးပဲပြန်ပြောပါမရိဘဖို့လေးတာနိဗ္ဗာန်တရားမှန်ပါပါအဲ့ဒါကဓမ္မအဲ့ဒီဓမ္မကိုရောက်ခြင်းတဲ့ပုဂ္ဂိုလ်ဖြင့်အနုဓမ္မကိုကျင့်ပါမှန်ပါသဘောကျပြီပါပါအဲ့ဒီဓမ္မရောက်ခြင်းပါလို့ကအနုဓမ္မကိုကျင့်ရအနုဓမ္မကျင့်ဆိုရလေဆရာဘုန်းကြီးကတရားဓမ္မတွေနိဗ္ဗေထားလို့ဩအနုဓမ္မကျင့်ရမယ်ဆိုတော့ဘာပါလိမ့်မလို့ဆိုတော့ဝေဒနာဖြစ်ဖြစ်မြင်အောင်ကြည့်နိုင်ကြရဲ့ဝေဒနာဖြစ်ဖြစ်မုံအောင်ကြည့်နိုင်ကြရဲ့ဒီညာဒီကားလို့ဆိုလို့ရှိရင်ဒကာရမတို့အနုဓမ္မလို့ခေါ်တယ်သေသေးချာချာဓမ္မပို့နိုင်တဲ့အနုဓမ္မပဲဒါပြန်မကျင့်မဲနဲ့မရဘူးပေါ့ဗျာမရပါဘူးဗျာကျင့်မရမယ်ဆိုတာသိကြပါလားဒါပြန်ဒကာစိုက်တို့ဒကာစိန်တို့လိုင်းအမတန်မှန်းနေပါဗောလားတို့ဒီကားလို့ရှင်ဓမ္မနုဓမ္မပရိပန္နပုဂ္ဂိုလ်ဖြစ်နေပါဗောလားဆိုတာသိကြပါလားသိကြပါဗျာရှင်းမနော်ဒါမေအဲ့ဒီတော့ဓမ္မကိုအနုဓမ္မပို့มาရောက်မယ်ရှင်းကြပါလားရှင်းပါဗျာပါတယ်ဓမ္မကိုအနုဓမ္မပို့มาရောက်ရှင်းချင်လေရင်တော့သွားလို့မရဘူးဆိုတာနိဗ္ဗာန်မဲ့ဖို့ကိုဓမ္မတော်ဘုရူကပို့မှရောက်မယ်ဆိုတာသိကြပါလားသိပါပါဘုရားဘုရူကပို့မှဓမ္မပါဘုရားအနုဓမ္မကပို့မှရောက်ဩခြေချင်းလေးရင်နဲ့သွားလို့မရပါလားခြေချင်းလေးရင်နဲ့သွားလို့မရပါလားဆိုတာကောင်းကောင်းကြီးမရှင်းသေးဘူးသိပါပါဘုရားဩဖြစ်ပြမြင်တဲ့ညာဖြစ်ပြမုန်းတဲ့ညာအဲ၎င်းဖြစ်ပြဒုက္ခသစ္စာပါလားလို့ပိုင်းခြားနိုင်တဲ့ညာအော်ဒီညာတွေကပို့ရတာပါလားဆိုတာတကယ်သိမသိမရှင်းမှတ်ဘူးပါပါပါတကယ်သိရင်ရှင်းမလားရှင်းပါဗျာအမတန်မဲ့ရှင်းအောင်လည်းပြောတယ်မှန်လိုက်တာလည်းလွန်နေတာပဲဒါကြောင့်ဒီတရားဓမ္မတွေမှာဣမာယဓမ္မာနုဓမ္မပရိပတ်တိယဗုဒ္ဓံပူဇေမိဆိုတဲ့ဥစ္စာတွေခင်ဗျားတို့လောကုတ္တရာတရားနဲ့လျော်တဲ့အကျင့်နဲ့ကျင့်ပြီးပူဇော်ပါတယ်လို့ဆိုတဲ့ဥစ္စာကဒါမကြံမကြိုက်သေးဘူးအခုကြိုက်တာကဓမ္မဆိုတဲ့တရားကိုအနုဓမ္မနဲ့ကျင့်ပြီးတဲ့ကာလသွားမှဓမ္မစီရောက်မှာပါပါပါဒါဖြင့်လုံးမရောက်ရှစ်ခုနေလို့မရောက်မရောက်နိုင်သေးဘူးဆိုတာသေချာမှတ်ပါဒကာဓမ္မတို့မရောက်နိုင်သေးဘူးဆိုတာသေချာမှတ်ပါဒါဖြင့်ဒကာတေဓမ္မကိုအနုဓမ္မပို့မှာပဲရောက်မှန်ပါပါနော်အနုဓမ္မဆိုတော့ပါပါလေးမဟုတ်လို့မေးတဲ့ခါကျတော့ဖြစ်ပြမြင်တဲ့မဂ္ဂင်၅ပါးဘာကြောင့်လဲနော်ဖြစ်ပြမြင်တာကမဂ္ဂင်၅ပါးဖြစ်ပြမုန်းတာကမဂ္ဂင်၅ပါးဖြစ်ပြဒုက္ခသစ္စာပဲလို့ပိုင်းခြားတော့မဂ္ဂင်၈ပါးအော်ဒီအနုဓမ္မပို့မှရောက်မှာပါဒီမဂ္ဂင်တွေပို့မှရောက်မှာပါလားလို့ဆုံးဖြတ်ချက်ချဘာစုတော်နေပါလေမလို့ဘူးသူတို့ပေါ်မှာရောက်မယ်ဆိုတာဖြင့်တရားဓမ္မတွေတတိချက်ဆုံးဖြတ်ချက်ချာဓမ္မဘယ်သူပေါ်မှာရောက်မယ်ဓမ္မပေါ်မှာရောက်မယ်အေအနုဓမ္မကိုပို့အနုဓမ္မကလည်းလုံးလုံးပို့ဘူးကျင့်ကြံတဲ့ပုဂ္ဂိုလ်မှဒီမဂ္ဂင်ကရောက်အဲဒါဖြင့်အနုဓမ္မကိုကျင့်ကြံတဲ့ပုဂ္ဂိုလ်မှဓမ္မကိုရောက်ပြီရှင်းမလားအနုဓမ္မကိုဘာတော့ကျင့်ကြံတဲ့ပုဂ္ဂိုလ်ကရောက်ပါလားเอออนุธรรมကိုကျင့်ကြံကြိုးကုပ်အားထုတ်တဲ့ပုဂ္ဂိုလ်မှသာဖြင့်ဓမ္မဆိုတဲ့မလဲတာဖွလဲတာနိဗ္ဗာန်ဆိုတဲ့မောက္ခတရားကြီးကိုရောက်မယ်ဘောလာကြပါဘုရားဒီတိုင်းတော့ဖြစ်မရဘူးပေါ့ဗျာရပါဘူးเออဒါကြောင့်ဓမ္မနုဓမ္မပရိပန်ငတ်တဘိက္ခူဘာယုပါဠိတော့ကဓမ္မနုဓမ္မပရိပန်တော့ဘိက္ခူယောဝေဒနာယနိဗ္ဗေနံဘူလံဝေရေယမင်းတို့ဝေဒနာရှိနေဝေဒနာကိုဖြစ်ပြမြင်ပြီးဝေဒနာညှင်းအောင်လုပ်กว่าဟုတ်လားအဲ့ဒါမှသာရင်ဝေဒနာဖြစ်ပြမြင်ဝေဒနာညှင်းွေဝေဒနာပိုင်းခြားမှမင်းတို့ဓမ္မကိုအနုဓမ္မ
အကျင့်မှန်နဲ့ရောက်ပါလိမ့်မယ်ရှင်းမလားဓမ္မဆိုတဲ့တရားကိုအနုဓမ္မကျင့်မှရောက်မယ်ဓမ္မနိဗ္ဗာန်ပါသွားပြီဒီကဆိုရင်ဓမ္မဆိုတဲ့မရိဒံဖိုလိဒံနိဗ္ဗာန်အဲဒီမရိဒံဖိုလိဒံနိဗ္ဗာန်ဆိုတဲ့ဓမ္မကိုအနုဓမ္မကျင့်ကြံတဲ့ပုဂ္ဂိုလ်မှရောက်မယ်ကျင့်ကြံတာတပည့်တော်တို့ဘယ်လိုကျင့်ကြံမှာတုံးဆိုတော့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်ဖြစ်မြင်ရမယ်။၎င်းဝေဒနာကိုဖြစ်ဖြစ်မြင်ပြီးမုန်းရမယ်။မုန်းပြီးဖြစ်ဖြစ်ဒုက္ခသစ္စာပါလားဆိုပိုင်းခြားရမယ်။ဤကဲ့သို့မဲ့ခင်တွေနဲ့အလုံးလုံးတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မသို့သေသေးချာချာရောက်ပါလေ။ရှင်းမလား။ဓမ္မသို့သေချာရောက်ပါလေတဲ့ဒကာဓမ္မတို့။သဘောပါဗလား။ပါပါဗျာ။ဒီတိုင်းနဲ့ပန်းလေးတွေနဲ့ဖျားလေးတွေနဲ့ဟုတ်လား။အမျိုးမျိုးလုံးနေလို့တော့ဖြင့်အကူညီပဲရမယ်တကယ်တော့မရောက်နိုင်ဘူးအကူညီတော့ရတကယ်တော့မရောက်နိုင်ဘူးဒါကြောင့်အားလုံးတို့ဒီဩတို့ဓမ္မကိုဓမ္မနုဓမ္မိဣမာယဓမ္မနုဓမ္မပရိပတ္တိယဗုဒ္ဓံပူဇေမိဆိုတာကဩတို့ဟာတမျိုးပါလားသင်သိတော့ဖြင့်အလုတ်ဟောနေတာတို့ကပူဇေမိလုံနေပါလားလို့ခင်ဗျားတို့ရုပ်ရှားကိုပြင်ပြောင်းလွှဲပြရမယ်တရားစင်ရနော်ရှင်းပြီနော်ရှင်းပါပြီ gain ဒါဖြင့်တရားဓမ္မတို့နေရကြပြီတဲ့နေရကြပါပြီဓမ္မကိုရောက်ခြင်းလို့ရှိရင်ပြန်ပါလို့ကြမယ်ဓမ္မဓမ္မရှင်းပါပါဗျာအေးဟုတ်ပြီဓမ္မကိုရောက်ခြင်းတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မရှင်းပါပါအနုဓမ္မရှင်းရအနုဓမ္မရှင်းတဲ့အခါကျတော့ဖြစ်ပြမြင်တဲ့မဲ့ခင်ဖြစ်ပြမုံတဲ့မဲ့ခင်ဖြစ်ပြပိုင်းခြားတဲ့မဲ့ခင်အဲဒီမဲ့ခင်ကမှပို့သဘောကျအဲဒီမဲ့ခင်ကမှခုနကဘောဓပတိမဲ့ကိုရောက်ပို့တိုင်းမဲ့နိုင်မဲ့နိဗ္ဗာန်အဲ့ဒါကုန်ပို့မယ်ဒါပြန်ဓမ္မကိုအနုဓမ္မရှင်းတဲ့ပုဂ္ဂိုလ်မှရောက်မယ်ဓမ္မကိုရောက်ရှင်းတဲ့ပုဂ္ဂိုလ်သည်အနုဓမ္မဆိုတဲ့ဖြစ်ပြမြောင်ဖြစ်ပြမုံအောင်ဖြစ်ပြဒုက္ခလို့ပိုင်းခြားနိုင်တဲ့အခြေအနေရောက်ကျိုးစားရလို့ရှိရင်ဓမ္မဆိုတဲ့မရိဒံဖိုရိဒံနိဗ္ဗာန်ကိုယ်ပိုင်ပြည့်စုံမှာပါသေးသေးချာချာမရမရှိပါဘူးသေးသေးချာချာကိုရီးလျောက်ပဲရပါလိမ့်မယ်ဆိုတာဖြင့်ဆုံးပြချက်ချလိုက်ရှင်းမလားအဲ့တော့ဗျာမင်းကမေးဖရာရှင်ဗျာတဲ့ယခုဘုရားနိဗ္ဗာန်မရတဲ့ပုဂ္ဂိုလ်လေးရှိတယ်ဗျာယခုဘုရားနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်လေးရှိကြအဲ့ဒါတပည့်တော်သိခြင်းတယ်ယခုဘုရားနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ရှိတယ်တဲ့ဒါလဲရှင်ဗျာလက်ထက်မှာယခုဘုရားနိဗ္ဗာန်မရဘဲနဲ့ဒီကြီးပြည့်စုံဆုံးရှုံးပြီးဒီကလားသွားတဲ့ပုဂ္ဂိုလ်လေးလည်းရှိတာပဲအဲ့ဒါယခုဘုရားနိဗ္ဗာန်ရမယ်ပုဂ္ဂိုလ်ကဘယ်လိုယခုဘုရားနိဗ္ဗာန်မရမယ်ပုဂ္ဂိုလ်ကဘယ်လိုဆိုတော့အကြောင်းကိုတပည့်တော်သိကြပါလေမှန်ပါပါဘုရားမင်းဘုရားခင်ကိုရမေကြီးဒီကိစ္စကုတ်တော်မှာသရင်သုံးနေတုန်းဒါဝိနာနတ်ပြည်ကဘုရားမင်းကလာမေးတယ်မှန်ပါပါလာမေးတော့ဘုရားခင်ကိုရမေကြီးကအမေးရှိတော့ဖြေထွက်ရမှန်ပါပါကောင်းပြီဒါဖြင့်ဒကာရမတွေသတိထားရလေဩယခုဘုရားနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ဘယ်သူလုံးသူတစ်ချက်မေးတယ်ယခုဘုရားနိဗ္ဗာန်မရမယ့်ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲလို့သရုပ်သာသူမေးတယ်အဲ့တော့မေးတဲ့အခါကျတော့ဓရမတွေမှတ်ထားကြပါရမီမပါတော့သူမေးတယ်ပါရမီပါသေးမပါဘူးဖြေတဲ့အခါမှာလည်းပါရမီမပါဘူးဓရမတွေဒါကြောင့်အမတန်ဖို့တန်လိမ့်မယ်ဆိုတာသိချာမှတ်ပါ gain ဒါဖြင့်ဒကာဓမ္မတို့ဗျာမင်းမဲပုံတော့သဘောကျပါလားပါပါအေးမြတ်စွာဘုရားရှင်ကိုရမကြီးခေတ္တကုတ်တော်ပေါ်မှာသရင်သုံးနေတော့ကောင်းငင်ကဒါဝိဂန္ဓပိကဗျာမင်းကအချို့သောပုဂ္ဂိုလ်များသည်တဲ့ယခုဘုရားနိဗ္ဗာန်မရကြဘူးဖရာတဲ့အချို့ပုဂ္ဂိုလ်လည်းနိဗ္ဗာန်ရကြတယ်ဖရာတဲ့အဲ့ဒီအကြောင်းတစ်ခုတော့တပည့်တော်ထူးထူးလည်းလည်းသိကြတယ်ဆိုတော့ဒကာရမတို့ဘုရားဖြေတာဝတ်သားချောင်းဒကာရမတွေကအလုသာဝပိဒကလာနေလို့
ခင်ဗျားတို့အလုပ်ကိုပဲမယ်ခင်ဗျားတို့ချိန်နိုင်တဲ့ချိန်လေးရအောင်ဆရာဘုန်းကြီးကရှင်းပြပါခင်ဗျာနော်ခင်ဗျားတို့အလုပ်ကိုပဲနဲ့ခင်ဗျားတို့ချိန်နိုင်ပြီးဒီကလာတို့ဟာဒီဘဝနိဗ္ဗာန်ရမှာလားမရဘူးလားဆိုတာခင်ဗျားတို့ဟာခင်ဗျားတို့ဝေဖန်နိုင်တဲ့ချိန်လေးကိုရောက်ပါခင်ဗျာဝေဖန်နိုင်တဲ့ချိန်လေးကိုရောက်ဒါကြောင့်အထူးပြုဆိုင်ပြီးဒီကလာဒီစကားနှခုံးကိုစကားတိုင်းစကားစိမ့်ဥလာဘူးလို့မှတ်ရတယ်နော်မှတ်ရတယ်မဲယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်လဲယခုဘဝနိဗ္ဗာန်မရမယ့်ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်လဲဘုရားကမေးတယ်ဘုရားကဖြေဘုရားကဖြေတာကိုဘုန်းကြီးကနောက်ထားလိုက်ပြီကိုယ်တရားဓမ္မတွေအလုံးလောက်နေတာအဲ့ဒါနဲ့ညီညွတ်နေတာကိုကိုယ်ပိုင်ဝမ်းပါရအောင်လို့အဲ့ဒါသိစေခြင်းတရားဓမ္မတို့ဥပမာပြောကြပါစို့တဲ့ဒီတရားဓမ္မတွေရောဒီဆရာဓမ္မတွေရောသေးကြမယ်ပုဂ္ဂိုလ်မှန်ပါပါဗျာသေးကြမယ်ပုဂ္ဂိုလ်ဆိုတော့ဘုန်းကြီးကလည်းသေနည်းသင်တာမှန်ပါသေနည်းသင်တာမှန်ပါသေနည်းအနိစ္စမယုံကြည်ဝေဒနာလေးကဖြစ်ပြီးပြတဲ့အနိစ္စမှန်ပါဟုတ်လားဘယ်ဝေဒနာပေါ်လာလာပါတဲ့အဲ့တော့ဒီဝေဒနာကလည်းမိမိခန္ဓာပါမဟုတ်လားမှန်ပါဒီမိမိခန္ဓာကိုအနိစ္စဖြစ်နေတော့ဒကာဓမ္မတွေကပဲအနိစ္စဆိုတာဒီအနိစ္စမြင်တဲ့ဉာဏ်ကသူလိုချင်တာလားအနိစ္စမြင်တာပဲလားအင်းဘာမှဆွဲလန်းခြင်းမရှိဘူးပေါ့မိမိခန္ဓာဝေဒနာပေါ်၌ဆွဲလန်းချက်ပါပါသေးတယ်အေးဒါတွေကအနိစ္စပဲဒါတွေကဖြစ်ပြီးဖြစ်တဲ့ဒုက္ခပဲဒါတွေကဘယ်လိုမှဖြစ်ပါနဲ့ဆွဲလန်းမရဘူးအနတ္တပဲသို့ဖြစ်ကလာပျောက်ပျက်ပျောက်ပျက်သွားတာတွေကြီးနေမတတ်နဲ့ပဲဘုန်းကြီးတို့ဒကာဓမ္မတွေသေးသွားတော့ကိုယ်ခန္ဓာဆိုတဲ့ဝေဒနာခန္ဓာကြီးဆွဲသည်ဒါပြန်အဆွဲရှိမှဘဝကူးရတယ်အဆွဲမရှိတဲ့ပုဂ္ဂိုလ်ဘဝမကူးဘူးกว่าတဲ့သေကံนี้มาย้ายတော့ဖြစ်တာเสียตบอดไปครับเสียไปရှင်းရှင်းมาครับมิมิขันธาကိုသူဒီอนิจจทุกข์อนัตตะเนี่ยล่ะชุบปีติกาละยมงยิงปีติกาละก็ตั้วได้เลยဒီလိုခန္ဓာမျိုးရခြင်းသေးတယ်လားမရခြင်းတော့တဏှာဥပါဒံပြုတ်သေးတာပေါ့ဗျာရခြင်းတဏှာကိုယ်ခန္ဓာကြီးကိုစွန့်ပြရမှာငမျောနေတယ်ဆိုတဏှာမလာဘူးလားတဏှာလာရင်ဥပါဒံကရောအဲ့တော့ကိုယ်ခန္ဓာကြီးကိုဆရာဘုန်းကြီးကသိနေနေတကွာရှင်းလင်းပြီးတကလားပေးထားလိုက်တော့ဒကာဓမ္မတွေဘာမှခင်ဗျားတို့ထူးလို့မလုပ်နဲ့ဒီမိမိခန္ဓာဝေဒနာခန္ဓာကြီးပဲဒါရီကဖြစ်ပြီးပြတဲ့နေဆွာဖြစ်ပြီးပြတဲ့ဒုက္ခဘယ်မှမပိုင်မဆိုင်တားမရတဲ့ဝေဒနာလေးတွေအနတ္တခန္ဓာကိုယ်ကြီးသာရှုပ်ပြီးဒီကလာနေလိုက်ပါရှုပ်ပြီးဒီကလာနေလိုက်ပါဆိုတော့ရှုရင်းမှတ်တယ်နဲ့ပဲဝေဒနာလေးဖြစ်တာပြစ်တာချုပ်တာလေးတွေမြင်နေတော့မြင်တာဖြစ်တာချုပ်တာတွေကဒုက္ခသစ္စာဖြစ်ကြောမြင်တာကမဂ္ဂသစ္စာဖြစ်ရသနာကသေးနေတဏှာလာသေးရဲ့မှန်ပါဗျာကိုယ်ခန္ဓာကိုခင်တဲ့တဏှာကိုလာသေးရဲ့မှန်ပါဗျာဝေဒနာကိုခန္ဓာကိုဗျာဝေဒနာခန္ဓာကိုจิตုခန္ဓာကအဲ့ဒီခင်တဲ့တဏှာကလာသေးတယ်မှန်ပါဗျာဒါဖြင့်တဏှာမလာတော့ဥပါဒံကောမှန်ပါဗျာဒါဖြင့်တဏှာဥပါဒံမလာဘဲနဲ့သေတဲ့ပုဂ္ဂိုလ်ဒီတဏှာဥပါဒံစွဲပြီးသေတဲ့ပုဂ္ဂိုလ်သာသွားရဂတိရှိတယ်မှန်ပါဗျာတဏှာဥပါဒံပြတ်သေးတဲ့ပုဂ္ဂိုလ်ကသွားရဂတိမရှိဘူးမှန်ပါဗျာသဘောကြ။အင်းတည်နေကြပါ။အဲမတန်ဗုဒ္ဓံနေပါဘောလားဒကာဓမ္မတို့။တဏှာဥပါဒံနဲ့ကိုယ်ခန္ဓာဆွဲ။သူများနေနောက်ဘဝရမယ်ခန္ဓာကိုဆွဲ။လိုရင်တော့သူတို့ပြောကြပါဆိုတော့ကိုယ်ခန္ဓာကိုကိုယ်ဆွဲပြီးမစွန့်ရင်မခွာခြင်းပဲနဲ့မနေသာလို့ပြေတဲ့ပုဂ္ဂိုလ်ကတော့အဆွဲတဏှာဥပါဒံနဲ့ပြေတယ်။အဲဒီတဏှာဥပါဒံနဲ့ပြေတဲ့ပုဂ္ဂိုလ်ကတော့ယခုဘဝနိဗ္ဗာန်မရဘူးဖေ။ဘုရားကဟောပြီ။တဏှာဥပါဒံနဲ့ပြေတဲ့ပုဂ္ဂိုလ်တဏှာဥပါဒံနဲ့နေတဲ့ပုဂ္ဂိုလ်နေရောပြေရောထက်လိုက်ပါတော့။တဏှာကခင်တာဥပါဒံကဆွဲလန်းတာ။အဲတဏှာဥပါဒံနဲ့နေတဏှာဥပါဒနဲ့ပြေတဲ့ပုဂ္ဂိုလ်ကလည်းယခုဘဝနိဗ္ဗာန်မရဘူးกว่าဘုရားပြေထက်လိုက်ပြီယခုဘဝကိုယ်ခန္ဓာကိုလည်းအခုလိုရှင်းရှင်းခံပါရင်သူ့ဘဝနဲ့သူဖြစ်ပြီးသူတို့ရဲ့ပြည့်နေတဲ့ဒုက္ခသစ္စာပဲမတတ်နိုင်ဘူးဆိုပြီးဉာဏ်နဲ့ငါကမြင်နေတော့တဏှာကဥပါဒံကချိုးမြေအတေကံဤတဲ့တကားတိုင်းဒီတိုင်းလာပြန်တော့တဏှာဥပါဒံမနဲ့နေတယ်ချ
ုံးနေပြန်တာပဲသဘောကျဒါဖြင့်အစွမ်းမရှိဘဲနဲ့သေသွားတဲ့ပုဂ္ဂိုလ်ပေါ့အစွမ်းမရှိဘဲနဲ့သေသွားတဲ့ပုဂ္ဂိုလ်ဆိုတော့အစွဲရှိမှခန္ဓာစွဲမှခန္ဓာရခန္ဓာကိုယ်မှမစွဲတဲ့ပုဂ္ဂိုလ်ဘယ်ခန္ဓာရမှာဩဒါဖြင့်တဏှာဥပါဒမပါဘဲနဲ့သေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ဆိုတဲ့မောက္ခသွားတဲ့ပုဂ္ဂိုလ်ပဲမဆိုနိုင်ဘူးရှင်းမလားဒါဖြင့်အစွဲရှိတဲ့ပုဂ္ဂိုလ်ဖြင့်ယခုဘဝနိဗ္ဗာန်မရဘူးအစွဲမရှိတဲ့ပုဂ္ဂိုလ်ဖြင့်ဟိုတဏှာဥပါဒံသေးတာကိုဗျာတဏှာကအနည်းနဲ့ဆွဲတယ်ဥပါဒံကများများဆွဲတယ်အဲ့ဒါအစွဲရှိတယ်ဆိုတာတဏှာဥပါဒံသုသည်တဏှာဥပါဒံအစွဲရှိတဲ့ပုဂ္ဂိုလ်ဖြင့်ယခုဘဝနိဗ္ဗာန်မရဘူးကွာတဏှာဥပါဒံအစွဲမရှိတဲ့ပုဂ္ဂိုလ်ဖြင့်ယခုဘဝနိဗ္ဗာန်မရဘူးကဲဘုရားကဟောပြီဒါတရားကိုဘုရားကဖြေနေတာဓမ္မတို့သိရမလားဩဒါဖြင့်ပါရမီလိုသလားယခုစွဲမှုမစွဲမှုကိုဘုရားမူတည်ဟောသလားလို့ယခုစွဲမှုမစွဲမှုကိုဘုရားဟောပါဘုရားဒါကသိရှင်းရရပေါ့ရှင်းပါအဲမတန်တကားစိတ်လို့ရှင်းနှက်เสียတော့ဗျာဇန်ယုတ်ပါဠိတော်ဇန်ယုတ်ပါဠိတော်ဟာတဲ့သေသေးချာချာလာပါတယ်ကဲဓမ္မတို့နေတတ်ပေးတပ်လာလို့မေဖို့အချိန်ရောက်ပါပါဗျာအေးနေရသေးရဆိုတာတရားရဲ့လို့ဘာမှတရားရှားမနေနဲ့တော့ဒီခန္ဓာကြီးဝေဒနာခန္ဓာကြီးရှုပြီးဒီကလာသူနဲ့ရှုနေတဲ့အခိုက်တံမတနာဥပါဒံချုပ်အောင်သာချုပ်နေတယ်ဆိုတာလည်းခင်ဗျားတို့အချိန်ရှားမြင်လားတွဲသေးရလားသူမှမလာပဲနဲ့ဘယ်ဆွဲမလဲတနာဥပါဒံကိုချုပ်နေတာပဲရှုနေတော့မချုပ်နေတာပဲဝဏ္ဏငါပြောခဲ့တဲ့ဖြစ်ပြင်းမြင်လို့ချုပ်နေတာပဲဖြစ်ပြင်းမုန်းကိုဖြစ်ပြဒုက္ခသစ္စာလို့ပန်းချလိုက်တော့အလုံးစုံချုပ်ဟုတ်လားအဲ့ဒီကဲတော့ဆိုတော့ဒကာသက်ကစဉ်းစားဒကာစင်းကဩငငါဥပါဒမရှိဘဲနဲ့နေတာပါလားသေတော့လေဒီတိုင်းသိမယ်ဆိုတော့ဒနာဥပါဒမရှိဘဲနဲ့သေတာအစွဲရှိမှသာလဲလက်ရှိခန္ဓာစွဲမှသာလင်သူသည်အများရဲ့ကျတော့နိဗ္ဗာန်တမ်းမြစ်တာကိုကျွဲတယ်ဆိုတော့ဓမ္မဥပါဒံပေါ်လာဒီကန္နာကြီးဆွံ့ရတော့မှာပဲမဆွံ့မြင်မဲနဲ့ဆွံ့ရတော့မှာပဲဆိုတော့ကျွဲတယ်ဆိုတာမသေးရဘူးလားတခါနောက်ကန္နာကြီးကငါသေးနှက်ဖြစ်မှာပဲမြမဖြစ်မှာပဲအစရှိနေဆွဲပြန်တော့အစွဲရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်နိဗ္ဗာန်မရဘူးရှင်းမလားအစွဲမရှိတဲ့ပုဂ္ဂိုလ်ဖြင့်နိဗ္ဗာန်ရတယ်ဆိုတော့သိကြပါဒါဖြင့်တကယ်တို့တကယ်စိန်တို့ဥလာကူတို့ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်အစွဲမရှိအောင်လုံးမှုအရေးဟာကဖြစ်ပြမြင်လဲအစွဲမရှိတာဖြစ်ပြမုန်းရင်ရောဖြစ်ပြဒုက္ခသစ္စာလို့ပိုင်းခြားရင်ရောအဲ့ဒီအစွဲမရှိဘဲနဲ့နေကြပါအစွဲမရှိဘဲနဲ့ပြေးကြပါဒီလိုဆိုလို့ရှိရင်ယခုဘုရားနိဗ္ဗာန်ရတယ်လို့ခရီးကသေးသေးချာချာတရားကိုဟောတယ်သဘောကြလားတယ်လို့ဘုဒ္ဓံပါလားဂိုင်းတာနဲ့တရားကမေးလိုက်ဘုရင်ကပြောတယ်အမေးပေါ့ဗျာရှင်ဗျာတဲ့ယခုဘုရားနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ဆိုတော့ဘယ်လိုကြုံကြုံတို့ယခုဘုရားနိဗ္ဗာန်မရမယ့်ပုဂ္ဂိုလ်ကလည်းဘယ်ကြုံကြုံတို့ဆိုတော့ဒီလိုကွာမိမိခန္ဓာကိုယ်ယူပါဦးတဒံကံဏ္ဍရတာဆိုတော့မိမိခန္ဓာကိုယ်ကြီးရှိပါတယ်ကွာအဲ့ဒီမိမိခန္ဓာကိုယ်ကြီးကိုခင်းတွေ့ပြီးဒီကာလဆွဲလန်းပြီးဒီကာလနေတဲ့ပုဂ္ဂိုလ်ဟာတဲ့ဥပဒနာပါသေးရဲ့အဲ့ဒီလိုပုဂ္ဂိုလ်ကြတဲ့ယခုဘဝနိဗ္ဗာန်မရဘူးကွာသဘောကျကြလားမိမိကိုယ်ကြီးကိုခင်းတွေ့ဆွဲလန်းနေတဲ့ပုဂ္ဂိုလ်ဖြင့်ယခုဘဝနိဗ္ဗာန်မရအဲမိမိခန္ဓာကိုယ်ကြီးကိုပဲဖြစ်ပျက်တည်ရှိပြီးဒီကာလဘာမှသနာမလောင်းဥပါဒမလောင်းဒီလိုဖြစ်ပျက်ရှိနေတဲ့ပုဂ္ဂိုလ်ကြတာခါနဲ့ဒီကားတဲ့ဒကာရမတို့အစွဲကမလာတော့သနာရိဟုသောဆွဲဥပါဒံရိဟုသောဆွဲမလာတော့အင်းဒီပုဂ္ဂိုလ်ကဘာမှမစွဲလမ်းမနဲ့ယခုဘဝလည်းသူသူခန္ဓာသူမစွဲနောက်ခန္ဓာရောဒါဖြင့်သူဒီစွဲတဲ့စီတာလင်းပြန်ဖြစ်ရပါကူဗျအစွဲမရှိတော့သူပဲသွားမှာတော့မဲတဲ့ခါကျတော့ဖြစ်ပြဒုက္ခဆုံးရသွားမှာလေသိရမလားပဲသွားမှာပါလေဒါကြောင့်ဘုရားကဟောလိုက်တယ်သာဥပါရဏောဒေဝနာမိနာ
နောပြိနိဗ္ဗာန်ယံတိသောဥပါရံသောစွဲလန်းခြင်းနဲ့ကွာဖြစ်သောပုဂ္ဂိုလ်ဟာတဲ့နောပြိနိဗ္ဗာန်ယံတိတဲ့ယခုဘဝပြိနိဗ္ဗာန်မဆန်နိုင်ဘူးကွာရှင်းမလားအစွဲရှိတဲ့ပုဂ္ဂိုလ်ဖြင့်ပါတဲ့အစွဲမရှိတဲ့ပုဂ္ဂိုလ်ဖြင့်ယခုဘဝနိဗ္ဗာန်ရမှာယခုဘဝနိဗ္ဗာန်ရမယ်လို့ဘုရားကဒီတလုံးနဲ့သေချာဖြေလိုက်သဘောကျလားဒါဖြင့်ဒကာရမတွေအစွဲမရှိအောင်ဆိုတာလည်းအလုံးလုံးမှအစွဲမရှိအလုံးလုံးတော့ဖြစ်ပြဆိုတာလည်းခင်ဗျာမင်းဗျာဟုတ်ကဲ့လားဟုတ်ပါဘူးသင်္ကြန်မင်းသားမဟုတ်ကြောင်းကိုလည်းသင်ရှားလိုက်တာရှုပါမယ်မုံတောင်လာလိုက်သေးတယ်မုံလာအဲ့တော့သင်္ကြန်မင်းသားမဟုတ်လို့မုံလာတော့ကြာကြာဒီတဲ့ညာထက်လာတော့မင်းဖြစ်ပြဆိုတာဒီကားလည်းသင်ဖြင့်ဒုက္ခရှိကြီးပါလားလို့ဆိုပြီးသွားလို့ပင်တခါလဲမုံယုံနဲ့မကဘူးတွားရောဟဲ့မလို့ကျင်တော့ပါဘူးဆိုတော့မလာဘူးအစွဲပါသေးဒါဖြင့်အစွဲမပါတဲ့ပုဂ္ဂိုလ်မှာယခုဘဝပြိနိဗ္ဗာန်စံရမယ်ယခုဘဝနိဗ္ဗာန်ရမယ်ရှင်းမလားအစွဲပါတဲ့ပုဂ္ဂိုလ်ဟာယခုဘဝနိဗ္ဗာန်မရဘူးဒါဖြင့်ဓရမတွေဒီနေ့ပြောရတဲ့တရားဟောရတဲ့တရားမှာဖြင့်ပါရမီမလိုဘူးမလိုပါဘူးယခုလုတ်ပြီးစွဲမစွဲမစွဲဖို့အောင်လုတ်ဖို့ပဲရည်ရှိပါပါဒါဖြင့်ကျလို့ဒဂရမတွေဒီမှာလာပြီးအားထုတ်နေတဲ့ဒဂရမတွေနာပြီးနေတဲ့ဒဂရမတွေဆံရဆံရကိုယ့်ရင်ကိုယ့်ရကျမအားထုတ်တဲ့ဒဂရမတွေအစွဲမရှိအောင်လို့လုံနေတဲ့အလုပ်ပါလားကိုယ့်ဟာကိုယ်ပြီးကိုယ့်ဟာကိုယ်ကြည့်ဆုံးဖြတ်ချက်ရှားလိုက်အော်မိမိကမိမိခန္ဓာပေါ်နေစွဲသေးသလားဒါကြီးများပါရသေးသလားနှစ်သက်သေးသလားဒါကြီးနဲ့အတူနေဖို့ရာများတောင်းတသေးသလားလို့ကိုဟာကိုကြည့်အဲ့တော့မတောင်းတတော့ပါဘူးမစွဲတော့ပါဘူးဆိုရင်ဖြင့်ဘုရားဓမ္မတို့သေးသေးချာချာဆုံးပြချက်ချလိုက်ယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ရှင်းမလားဒါဖြင့်ယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ရေချိုးစားသည်ယနေ့ပူရှင်းပါရမီမပါမပါဘူးဘုရားပါရမီရှိမှရှိရလားနိဗ္ဗာန်ရဖို့ပါရမီမှတို့ရှိမှရှိရလားလို့မမေးနဲ့လက်ရှိခန္ဓာကြီးကိုစွဲမစွဲတာမေးရှင်းမလားစွဲရင်ယခုဘဝမစွဲတော့ပါဘူးဆိုရင်အင်းဒါလူရင်းပါလားတဲ့တကယ်တည်းသေချာချာဘုရားသခင်ကိုရုဏာကြီးဟောတော်မူတဲ့ဗျာကတောင်းပန်လို့ဗျာကမသိလို့လားမေးလို့ဘုရားကဖြေလိုက်တဲ့အခါကျတော့ကွာတဲ့မင်းတို့လက်ရှိခန္ဓာကြီးခန္ဓာ၅ပါးရှိပါတယ်ကွာတဲ့ခန္ဓာ၅ပါးအောင်လက်ချက်ရအထုတ်လို့ဝေဒနာအထုတ်တဲ့ဘုရားဝေဒနာမဆွဲလို့ဝေဒနာမဆွဲလန်းလို့ရှင်းရင်ယခုဘုရားနိဗ္ဗာန်ရမှာပဲမှန်ပါဗျာဒီဘုရားရုပ်ပေါ်မဆွဲလန်းလို့ရှင်းရင်ဟုတ်ပါဗျာအဲ့တော့ရုပ်နဲ့နာနဲ့ကလည်းခွဲရတာမဟုတ်ညာသာခွဲရတာစဉ်းစားတခုချုပ်ရင်အကုန်ချုပ်တာမှန်ပါဗျာတပည့်ကြာတခုချုပ်ရင်အကုန်ချုပ်တာပဲဆိုတာဒကာရမတွေကသိပြီးဒီကလာနေတော့တို့ဝေဒနာလေးတွေချုပ်တဲ့အခါဝေဒနာဤအမိခံရတဲ့ရုပ်ဟာလည်းချုပ်ရပြန်မှန်ပါဗျာတို့တော့နှစ်ခုပြိုင်ပြီးရှုလို့ဘုရားကမရှုကောင်းမှုပြောတာမှန်ပါဗျာဘာလို့တော့ဆိုတော့ဝေဒနာနုပါဒနေသတိပဋ္ဌာန်ကာယနုပါဒနာသတိပဋ္ဌာန်ကာယနုပါခွဲဟောလာမှန်ပါဗျာစိတ်ဓာတ်ဥပဒနာခွဲဟောမလားခွဲဟောပါဓမ္မာဥပဒနာရောခွဲဟောပါအဲ့ဒါကြောင့်ပေါင်းပြီးရှုလို့တော့မဖြစ်လို့မဖြစ်တဲ့အကြောင်းဘုရားလည်းသတိပဋ္ဌာန်၄ပါးခွဲထားခဲ့တယ်။တခုရှုတော့လည်းအကုန်ပါတာပဲ။သဘောကျလား။တခုရှုတော့အကုန်ပါတာပဲတဲ့။ရှင်သာရိပုတ္တရာကြီးဒီဝေဒနာဥပဒနာတစ်လုံးထဲနဲ့ပဲရမ်းနေဖြစ်။ဟုတ်လား။သူတူဒီကနကတော့လည်းဒါတစ်လုံးထဲနဲ့ပဲဘယ်မှမပါတော့ဘူး။ဘာကြောင့်လို့ခန္ဓာ၅ပါးမဆုံးပါလားလို့မဆုံးတဲ့တကားတိုက်ကြ။မှန်ပါပါ။အဲကောက်ရုံနဲ့ဒီခြူစည်းနဲ့ဒီမလာတော့ဒီတရားဓမ္မတွေဘာနဲ့နေဘာနဲ့သေးတုံးဆိုတဲ့မေကွန်ထွက်မလာဘူးလား။မှန်ပါပါ။အဲဥပဒနာဉာဏ်နဲ့နေတယ်မဲဉာဏ်နဲ့နေတယ်ပဲ။မှန်ပါပါ။ဖြေထွက်ရမှာ။ဒါပဲဖြေထွက်ရမှာ။မှန်ပါပါ။ဥပဒနာဉာဏ်မဲဉာဏ်နဲ့နေတယ်ဖရ။မှန်ပါပါ။ဒါပဲဖြေထွက်လာ။မှန်ပါပါ။ဒါဖြင့်နေတော့ကလည်းသူဓာနဲ့နေတော့သေတော့ဓာနဲ့သေပါဘာသာပါဘာဒါဖြင့်သူ့မှာဘဝကူးเสียရှိသေးတယ်ဘာသာပါဩော်ဒါဖြင့်ယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ဆိုတော့သေချာလိုက်တာဘာသာပါယခု
ဘုရားနိဗ္ဗာန်ရမယ်ဆိုတာသိကြလိုက်တာတရားဓမ္မတို့ပါပါပါဒါဖြင့်ဘုရားမူတည်ဟောတာပေါ်ပါလားပါပါပါခန္ဓာကိုမဆွဲလမ်းမယ်နဲ့နေသိနိဗ္ဗာန်ရမယ်နိဗ္ဗာန်ရမယ်ယခုဘုရားရှင်းပြီနော်ခန္ဓာကိုဆွဲလမ်းပြီတခါလားနေတယ်သိတယ်ဆိုတော့ဘုရားနိဗ္ဗာန်မရတော့ဘူးဆိုတော့အပယ်လေးပါတို့ဘာကျင်နေစီသွားပေါ်ဗျာသွားကျင်နေစီသွားပေါ်ယခုဘဝနိဗ္ဗာန်မရဘူးဆိုတော့ကဒီသွားကျင်နေစီသွားတော့မှာပဲဟုတ်လားအောင်လန်းသွားကျင်နေသွားမယ်အဲတက်လန်းသွားကျင်နေသွားမယ်နိဗ္ဗာန်တော့မပါဘူးပါသေးရဲ့ပါအေးဒါကြောင့်ဒီနေ့နားရတဲ့တရားဓမ္မတွေဩဒီနေ့တရားကမေးလို့ဘုရားကဖြေတဲ့ဥစ္စာသာဥပါရဏောဒေဝနာမင်္ဍနောပရိနိဗ္ဗာန်ယံတိဒေဝနာမင်းသားကြမ်းမင်းသောဥပါရံတော့မိမိဝေဒနာရှိနေတဲ့ပုဂ္ဂိုလ်ဝေဒနာ၌ဆွဲလန်းသောပုဂ္ဂိုလ်ဟာဝေဒနာလေးတွေဝေဒနာကိုနာတယ်ဒီဝေဒနာဒီချမ်းသာတယ်လေဖြင့်ကျုပ်ပြမျောတယ်လို့ဆွဲလန်းမှုလားဗျာဆွဲလန်းပါဗျာအဲသောဥပါရံတော့ဝေဒနာပေါ်၌ဆွဲလန်းသောပုဂ္ဂိုလ်ဟာတဲ့ဒိဋ္ဌရမေယခုဘဝ၌နောပရိနိဗ္ဗာန်ယံဒီပရိနိဗ္ဗာန်မပြုတ်နိုင်တော့ဘူးဟိမိမိဝေဒနာဆွဲလန်းခန္ဓာဆွဲလန်းတာပေါ့ဝေဒနာဆိုတော့ဝေဒနာခန္ဓာပဲသူဆွဲလန်းပြီးသေးလို့ရှိရင်ပါတဲ့ယခုဘဝနိဗ္ဗာန်မရနိုင်ဘူးတဲ့ဓမ္မတွေအနုပါရဏောဒေဝနာမိန္ဒဒေဝနာမိန္ဒတတ်တုတ်ကိုဆွဲရတယ်ဗျာမင်းအနုပါရဏောမိမိရှုနေတဲ့ဝေဒနာပေါ်၌ဒနာဥပါဒံမဆွဲလန်းသောပုဂ္ဂိုလ်ဟာဝါမလောင်လုံးနိုင်သောပုဂ္ဂိုလ်ဟာဒိဋ္ဌရမေယခုဘဝနဲ့ပြိဋိဘံယံတိပရိနိဗ္ဗာန်စံနိုင်ပါれသိချာမလားဘူးလားဒါဖြင့်ဒကာရမတို့ခမည်းတော်လုံနေတဲ့အလုပ်ဒီကားလို့ရှင်တဏှာဥပါဒံသတ်နေတဲ့အလုပ်ဖြစ်မှန်ပါဗျာရှင်းမလားဘာလုပ်နေတာတဏှာဥပါဒံသတ်နေတာပါဗျာအဲ့တော့တဏှာဥပါဒံသတ်နေတဲ့အလုပ်ဖြစ်သောကြောင့်သူတို့အစွဲပြုတ်အောင်လုံနေတာလို့ဖြစ်မှန်ပါဗျာဒကာစိန်ဘာလုပ်နေလဲအစွဲပြုတ်အောင်လုံအဲ့ဒါဖြင့်အစွဲပြုတ်အောင်လုံနေတဲ့ဒဂရမတွေဖြစ်နေတော့ကြောင့်ဖြစ်ပြသည်ခင်ဗျားတို့အနေစာမြင်တာကမက်ကမက်ကကဒီအစွဲဖြုတ်တာမက်ကကဒီစွဲရတဲ့ဓနာဥပါဒမသတ်ဘူးလားသတ်ပါဒါနဲ့ခင်ဗျားတို့လုံနေတဲ့အလုပ်ဒီအစွဲပြုတ်တဲ့အလုပ်ရှင်းမလားဒဂရမတို့ဘာလုပ်တဲ့အလုပ်ပါလဲအစွဲပြုတ်တဲ့အလုပ်ဆိုတော့အစွဲရှိတဲ့သောဥပါရံတော့ဆွဲလန်းခြင်းရှိသောပုဂ္ဂိုလ်ဟာနောပရိနိဗ္ဗာန်ယံတိယခုဘဝပရိနိဗ္ဗာန်မဆွံနိုင်ဘူးကွာဘုရားသေချာတောင်းခံရဦးဗျာတရားကမေးလို့တရားကမေးလို့အဲ့တော့ဘုန်းကြီးတို့တရားဓမ္မတွေမှာတော့နေတိုင်းအစွဲဖြုတ်ရှင်းမလားအဲ့တော့အစွဲဖြုတ်ပြီးဒီကာလနေသေးတဲ့ခါလဲအစွဲပြုတ်ပြီဆိုလို့ရှိရင်ဖြင့်အင်းဒီဘဝကိစ္စပြီးတာပဲဒီဘဝဒုက္ခသတ်သိမ့်ပြီးဒုက္ခနိဗ္ဗာန်ကိုယ်ပိုင်ကိုယ်စံရတော့တာပဲလို့ဒီကားဆိုင်မှားမှန်ပါဗျာ။ဘာဖြစ်လို့လဲအစွဲပြုတ်။မှန်ပါဗျာ။နော်။ဒါဖြင့်ဒကာဓမ္မတို့အစွဲမပြုတ်တာတော့လောကကြီးကြောက်เสียကောင်းတာတော့မရှိဘူး။မှန်ပါဗျာ။ဘာဆွဲသမီးဆွဲမိမိခန္ဓာဆွဲမှန်ပါဗျာ။ပစ္စည်းဆွဲအဲ့ဒါကြီးကြတော့ပြိတ္တာပဲကြီးမတော်ဘူး။မှန်ပါဗျာ။အဲ့ဒါဘ누구ကပြိတ္တာပြအောင်လုပ်လိုက်တာတုံးဆိုတော့ရိပ်မိဘူး။ဘ누구ပါလဲ။အေးအစွဲဆိုတာတဏှာနဲ့ဥပါဒါ။သဘောကျဗလား။အစွဲဆိုတာဘာပါလဲ။တဏှာဥပါဒါ။အဲ့ဒီအစွဲမပြုတ်တွေ့ကာလပတ်လုံးခင်ဗျားတို့ယခုဘဝနိဗ္ဗာန်မရနိုင်ဘူး။ယခုဘဝမဟုတ်ဘူးနောက်ဘဝလည်းမရဘူး။ဘယ်တော့မှလည်းမရဘူး။အစွဲပြုတ်ရင်ဖြင့်နိဗ္ဗာန်။ယခုပြုတ်ရင်ယခုရတာပဲ။နေ့ပြင်းများပြိတ်ရင်တရားတပည့်မှာပြုတ်ရင်အေးဒါကြောင့်ညဆောပြတဲ့ကိုရမြကြီးဒီကိစ္စကတော့မှာသရင်သုံးနေတဲ့တရားကမေးတယ်အမေးဟာအပြေအဖြေရရပါလားရပါဆွဲလန်းတဲ့ပုဂ္ဂိုလ်ယခုဘဝနိဗ္ဗာန်မရပါဘူးမိမိခန္ဓာမဆွဲလန်းတဲ့ပုဂ္ဂိုလ်ယခုဘဝနိဗ္ဗာန်မရပါဘူးယခုဘဝနိဗ္ဗာန်ရမယ်กว่าတရားမင်းကဒါပဲกว่าတဲ့သူမေးတာလည်းကြားမင်းကလည်းရှင်းတာပဲယခုဘဝကင်မေးတာဟမ်ဟုတ်ပါပါယခုဘဝနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်နဲ့ယခုဘဝနိဗ္ဗာန်မရတဲ့ပုဂ္ဂိုလ်ဘယ်ကဲသူအကြောင်းထူးပါကြုံဗျာမှန်ပါပါဆိုတော့အစွဲပြုတ်မပြုတ်ထူးတယ်ဟုတ်ပါပါဘုရားဘယ်နဲ့ဟောတော့အစွဲပြုတ်မပြုတ်ထူးပါအ
အဆွဲပြုတ်တဲ့ပုဂ္ဂိုလ်ယခုဘဝနိဗ္ဗာန်ရတယ်။အဆွဲမပြုတ်တဲ့ပုဂ္ဂိုလ်ယခုဘဝနိဗ္ဗာန်ရတယ်။အေးဒါကြောင့်တကယ်တမ်းနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ဖြင့်ခေါင်းငါပြောခဲ့တဲ့ဓမ္မကိုအနုတ္တဗ္ဗနဲ့အဆွဲပြုတ်အောင်လို့ရှင်းမလားဓမ္မကိုဘာလို့မှဆွဲပြုတ်မလဲအနုဓမ္မအလုတ်ကိုလုတ်ပါမှအစွဲပြုတ်အစွဲပြုတ်လို့အနုဓမ္မကခொနဲ့ကဓမ္မစီရောက်ဖို့ကြိုက်ပလားခொနဲ့ကတရားရှိတုန်းကပြောတဲ့စကားနဲ့အခုတရားမင်းဝတ္ထုနဲ့ကောကြိုက်ပါဒါပြန်ဒကာရမတို့ဓမ္မဆိုတဲ့မလေးတံဖိုလေးတံနိဗ္ဗာန်ကိုအနုဓမ္မဆိုတဲ့အစွဲပြုတ်အောင်လုတ်တဲ့အလုတ်ပြီးဒကာသိုက်သေးသေးချာချာရောက်ဘာကြ။ဟုတ်ပါဘူး။ဒါပြန်အနုဓမ္မဆိုတာဘယ်လိုစွန့်ရည်တတ္တိရှိသလဲလို့မေကုံထုတ်လိုက်လို့ရှင်းဖြင့်အစွဲပြုတ်တယ်။အနုဓမ္မလောက်တဲ့ပုဂ္ဂိုလ်ဖြင့်ဘာလို့စွဲပြုတ်ပါလဲ။အစွဲပြုတ်။တဏှာသေးတယ်ဥပါဒံချုပ်။တဏှာမှမလာဘဲနဲ့ဥပါဒံဖြစ်နိုင်မှာမလား။တဏှာဖြစ်เสียဥပါဒံကိုတခါချင်းရ။တဏှာမှမလာတော့ဥပါဒံလာသေးရဲ့။အဲ့တော့အနုဓမ္မလုံးနေတဲ့ပုဂ္ဂိုလ်ဒီဖြစ်ပြမြင်အောင်ကြည့်ဖြစ်ပြမောအောင်ကြည့်ဖြစ်ပြကိုယ်ပဲနဲ့ဒုက္ခလို့ပိုင်းခြားနိုင်အောင်ကြည့်နေတဲ့ဒကာရမတွေမှာတော့ပြန်အစွဲဟာတဏှာမလာလို့ဥပါဒံအစွဲကောမလာပါဘူး။ဒါပြန်ဓမ္မကိုအနုဓမ္မနဲ့အလုံးကျင့်ကြံနေတဲ့ပုဂ္ဂိုလ်မှန်ခဲ့လို့ရှင်းရင်ခင်ဗျားတို့ယခုဘဝနိဗ္ဗာန်ရောက်ရမင်းနော်ဓမ္မကိုအနုဓမ္မမလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဘုရားနိဗ္ဗာန်မရပါဘူးခင်ဗျာယခုဘဝနိဗ္ဗာန်မရနိုင်ဘူးဆိုတော့ကြားမေးတဲ့အဖြေနဲ့ကိုကြိုက်ပါလားဒါကြောင့်ဒီနေ့တရားမှာစကားမများဘင်းနဲ့ဒကာဓမ္မတွေစိတ်ချရတဲ့တရားဟုတ်လားဟုတ်ပါဘူးဓမ္မစီရောက်အောင်ဘာနဲ့သွားကြမလဲအနုဓမ္မအကျင့်နဲ့သွားမယ်သဘောကျအနုဓမ္မအကျင့်အကျင့်ကဘယ်နဲ့ကြောင့်ရောက်အောင်ကိုနိုင်တဲ့ရုံးဆိုတော့အစွဲဖြတ်တော့ကြောင်းရှင်းမလားအစွဲဖြတ်နိုင်တာကအနုဓမ္မကမှဖြတ်နိုင်ရှင်းမလားဒါပြန်အစွဲဆိုတာသမှုရိယသစ္စာကနာဥပါဒံကိုပြန်ဒါပြန်ဒီလိုလုပ်ကြဆိုတော့ဓမ္မကဒကာဓမ္မတို့နိရောဓသစ္စာဟုတ်လားအနုဓမ္မကမဂ္ဂသစ္စာအစွဲပြုတ်တာကသမှုရိယသေးတာဘာကြလားအစွဲပြုတ်တာဘာတော့အဲ့တော့မရောက်ခဲနေပါမအကျင်ပုဂ္ဂိုလ်ဒီသမှုရိယဆိုတဲ့အစွဲချိုးအောင်လုပ်နိုင်ဘူးပုဂ္ဂိုလ်ဒီနန္ဒီနိရောဓဒုက္ခနိရောဓနန္ဒီနိရောဓအစွဲဆိုတဲ့တဏှာနှစ်သက်မှုချုပ်ခြင်းကြောင့်ဒုက္ခနိရောဓဒုက္ခဤချုပ်ခြင်းဒီဝါနိဗ္ဗာန်သို့ရောက်ခြင်းဒီဟောတိဖြစ်သဘောကျလားဒါပြန်ဒကာဓမ္မတို့ရေဓမ္မရအောင်ပါနဲ့သွားကြမယ်ဘုဓမ္မနဲ့သွားဆိုတော့ဖြစ်ပြမြင်တဲ့ညာဖြစ်ပြမုန်းတဲ့ညာဖြစ်ပြဒုက္ခလို့ပိုင်းခြားတဲ့ညာအဲ့ဒါပါခေါ်ကြအဲ့ဒီအနုဓမ္မနဲ့သွားအနုဓမ္မရအောင်ပို့နေဘယ်နဲ့ကြောင့်သူပို့နိုင်ပါလဲမလို့ဆိုတော့အစွဲကိုသူကဖြတ်ပြီအနုဓမ္မကဘာတော့အဲ့ဒါကြောင့်ဓမ္မကနိဗ္ဗာန်ဆိုတဲ့နိရောဓသစ္စာအနုဓမ္မကမဂ္ဂသစ္စာအစွဲပြုတ်တာကသမှုရိယသေးတာသဘောကျလားရှင်းသေးဘူးလားအဲ့ဒီကဲဆိုဒီတိုင်းကမှန်မှန်လို့လို့ရှင်းဖြင့်သောဥပါရဏောဒေဝနာမိန္ဒနောပရိနိဗ္ဗာန်ယံတိဗျာမေအစွဲနဲ့သေးတဲ့ပုဂ္ဂိုလ်ဒီဘဝပရိနိဗ္ဗာန်မဆန်နိုင်ဘူးကွာအနုပါရဏောဒေဝနာမိန္ဒပရိနိဗ္ဗာန်ယံတိအစွဲမရှိတဲ့ပုဂ္ဂိုလ်ဖြင့်သကြာမင်းရဒီဘဝနိဗ္ဗာန်ရတာပါပဲအစွဲပေါ်မှာပြီးတာပါပါရမီတွေမလိုပါဘူးတဲ့မှန်ပါပါဘုရားရှင်းမလားဒကာဓမ္မဒါရင်ဘာမှအကြောင်းကြားတောင်းတာစရာလူသေးတော့မှန်ပါပါဘုရားရှင်းပြီနော်ကဲယနေ့ဒီရင်တော်ကြစို့